စစ်တမ်းမုံတိုင်းနောက်ဆက်တွဲတန်းနေအပြင်မိုးဥဝင်ရောက်လာတာမို့ချင်းပြည်နယ်အတွင်းမှာစားနပ်ရိက္ခာပြည်လက်မှုတွေကြုံတွေ့နေရပြီလို့ချင်းအမျိုးသားတအုပ်ဘက်ကပြောဆိုလိုက်ပါတယ်။ထပ်အောင်သတင်းပေးပို့ထားပါတယ်ရှင်။စစ်တပ်အနာသိမ်းမီနောက်တိုက်ပွဲပြင်းထန်ဆုံးဒေသတွေတကတခုပါဝင်ဖြစ်တဲ့ချင်းမီနယ်မှာစစ်တမ်းကြောင်ရိက္ခာလမ်းကြောင်းတွေပြတ်တောက်နေကြတာကြားမြင့်နေပြီဖြစ်ပါတယ်။ဒါပြင်အင်အားပြင်းမိုခါမုန်တိုင်းကြောင်နေအိမ်တွေပျက်စီးတာရိက္ခာတွေပျက်စီးတာတွေပြင်မိုးကာလကလည်းဝင်ရောက်လာပြီးမို့ချင်းမီနယ်အတွင်းကကိုမျိုးနယ်စလုံးမှာစားနေရိက္ခာပြတ်တောက်မှုကပိုပြီးဆိုးလာနေတယ်လို့ချင်းမျိုးသားတပ်ဦး CNF ရဲ့ပြောရေးဆိုခွင့်ရှိသူစလိုင်းထက်နီကပြောပါတယ်။ကဲကျွန်တော်တို့မှာအဓိကဒီအာနာမသိခင်တုန်းကတော့ဒီပြည်မကနဲ့အခုလမ်းပန်းစစ်သူကြီးအဲ့ဒီကနဲ့ဆန္ဒရိတ်ခတ်တော့ပါတော့ဈေးသွားဈေးလာတွေကလုံနေတာပေါ့အခုစီးရဲဖြစ်ပြီးမှတော့အဲ့ဒါတွေကတော့လမ်းပန်းစစ်သူကြီးအခက်ခဲကတော့စီးရဲကြောင့်ကျွန်တော်တို့ကြုံလာရပါတယ်ပေါ့ဆိုတော့အခုမိုးဦးလဲဝင်ရောက်လာပြီစီးရဲလဲပို့ပြီးတော့မိုးတွင်းစီစဉ်ရဲတွေပါတယ်စစ်ကောင်စီကလှုပ်လှုပ်ထားရှိတယ်ပေါ့အဲ့ဒါတွေကမလှုပ်လှုပ်မလာနိုင်တော့ဘူးလို့အတပြောလို့မရဘူးအဲ့ဒီအနေထားနဲ့အခုမိုးခမုန်တန်းကြောင့်လေအပြစ်စီးတွေအထိခိုက်တွေရှိနေတယ်။မိုးဥဝင်ရောက်လာပြီဆိုတော့အဲ့ဒါတွေကပုံပြီးတော့ခက်ခဲလာမယ်။အနေထားမှာကျွန်တော်ပြည်သူအတွက်တော့အနည်းနဲ့အများကျွန်တော်တို့စိုးရင်ပူပန်ရတာပေါ့နော်။ပြီးခဲ့တဲ့မေလ14ရက်နေ့ကတိုက်ခိုက်ခဲ့တဲ့မိုးခမုန်တန်းကြောင့်ချင်းမီနယ်မှာနေမောင်း2000နီးပါးထိပျက်စီးခဲ့တယ်လို့လည်းဂျာကာလာချင်းမျိုးသားတိုင်ပင်ခံကောင်စီဘက်ကထုတ်ပြန်ထားပါတယ်။ချင်းမီနယ်အတွင်းရေးပေါ်ကူညီထောက်ပံ့တွေလိုအပ်နေပေမဲ့အခုချိန်ထိတော့မျိုးသားညီညွတ်ရေးအစိုးရပါဝင်ဘဲဖွဲ့စည်းစီကမှထောက်ပံ့ကူညီတာမျိုးတွေမတွေ့ရသေးဘူးလို့ CNF ကပြောပါတယ်။ဒါကြောင့်နိုင်ငံတကာဖွဲ့စည်းတွေအနေနဲ့လည်းရေးပေါ်ကူညီတွေအမြန်ဆုံးပေးရဖို့အတွက်လည်းတောင်းဆိုပါတယ်။ကိုကလောလောလလမှာနိုင်ငံတကာစသဖြင့်စေတနာရှင်တွေအကူအညီကကျွန်တော်တို့တစ်ခုမှမရရှိသေးတဲ့အနေအထားမှာရှိနေပါတယ်ပေါ့။အဲဒီအတွက်တော့ကျွန်တော်တို့စိတ်ပူရတယ်။အဲဒါကြောင့်နိုင်ငံတကာကစေတနာရှင်တွေပံပိုးကူညီချဖို့လည်းကျွန်တော်တို့ဒီကနေ့ပဲမြတ်တရခံလိုပါတယ်ပေါ့လက်ရှိမှာတော့ချင်းမီနယ်တွင်တိုက်ပွဲတွေညင်းနေပေမဲ့လေကြောင်းထွက်လန်းမှုတွေရှိနေသေးတာကြောင့်လေကြောင်းအနေကအခြေမျိုးကြောနိုင်တဲ့အနေအထားရှိတယ်လို့လည်း CNN ဘက်ကပြောပါတယ်ချင်းရခိုင်ဘာဝင်မြန်မာနိုင်ငံအနောက်မြောက်ဒေသမှာမုံတိုင်းမတိုက်ခင်ကတည်းကလူသားချင်းစာနာထောက်ထားမှုကူညီတွေလိုအပ်နေတယ်လူဦးရေက6တန်းကျော်ရှိနေတယ်လို့စီဘေးရှောင်းကလည်းတိရသမ2တန်းဝန်းကျင်ရှိနေတာကြောင့်မုံတိုင်းကြောင့်အကူအညီလိုအပ်မှုကကြီးကြီးမားမားရှိနေလိမ့်မယ်လို့လည်း NUG ဘက်ကပြောဆိုထားပါတယ်ကျွန်တော်ထားအောင်ပါ